တခါကဒီဝက်တကောင်ရှိတယ်အဲ့တော့ဝက်ကဘာလုပ်နေလဲဆိုမစင်လူးနေမစင်လူးတယ်ဆိုတော့သူကအရန်ပူတာကိုရှင်တွင်ရှင်လူးမစင်တွင်မစင်လူးနေရအရန်ပူတော့အမဲဝက်ကနော်မစင်လူးမစင်နေပေနေတဲ့ဝက်ပေါ့ဟုတ်ပြီနော်အဲ့ဒီတော့အဲ့လိုမစင်နေလူးနေတဲ့ဝက်ကြီးကခုနပြောတဲ့နော်ဟိုမစင်အိုင်ကြီးရနေသူထွက်လာထွက်လာတဲ့အခါမှာဘယ်သူနဲ့တွေ့လဲဆိုတော့ချင်းသေးမင်းကြီးနဲ့တွေ့တာ။အာတော့ပြင်ချင်းသေးကြီးနဲ့တွေ့။ချင်းသေးကြီးနဲ့တွေ့တော့ချင်းသေးကတွန့်သွားတယ်သူ့ကိုတွေ့တော့နော်။တွန့်သွား။သူကလည်းအံ့ဩသွား။ချင်းသေးကဘာဖြစ်လို့ငါ့ကိုလန့်သွားတာလဲ။အဲ့မှာနည်းနည်းလေးဟိုအထင်ကြီးစိတ်ကလေးကဝင်လာ။တော့ပြင်ချင်းသေးကြီးငါ့ကိုတွေ့ရအောင်လန့်သွားတယ်ပေါ့နော်။တွန့်သွားတယ်။အဲ့တော့ချင်းသေးကြီးကဘာပြောလို့လဲဆိုသူ့ကိုယွန်းတာ။ဟုတ်တယ်မလား။ဘာဖြစ်လို့သူ့ကိုယွန်းတာလဲ။ကတော့ပါရဲ့နော်ချီးလူးနေတဲ့ဝက်ကြီးမှုလို့သူကယွန်းတာအဲ့တော့ဝက်ကဘာလို့လဲဆိုရှေ့ချီးနှလန်းသုံးလန်းလောက်လှမ်းလိုက်တယ်လှမ်းလိုက်တော့ချင်းသေးကြီးကအနောက်ကိုသုံးလေးလန်းလောက်ဆုတ်သွားတယ်အဲ့မှာဝက်ကအရန်ဝမ်းတောင်းဟုတ်ပြီနော်ဝက်ကအရန်အားရသွားတယ်ငါလိုဝက်ကိုတောပရင်ချင်းသေးကြီးကကြောက်တယ်ကြောက်လို့ကြည့်တယ်ငါရှေ့တိုးလိုက်တာနဲ့ဒီချင်းသေးကြီးကနောက်ကိုတောင်ဆုတ်သွားတယ်အဲ့မှာသူကမာမာနာတွေတက်လာပြီမမနာရတလားဟုတ်ပြီနော်ငါရှင်သေးတော်မှာကြောက်တယ်အဲ့ဒါနဲ့ရှေ့ကိုထတ်တိုးရှင်သေးရနောက်ကိုဆုံးဟုတ်ပြီနော်နောက်ရှေ့ကိုအတင်းကတ်တာရှင်သေးကြီးနောက်ဆိုပြေးကတ်တာပြေးကတ်တော့ရှင်သေးကြီးဟာနောက်ဆုံးနေုံနဲ့မဟန်ဦးဟာဒီဘက်ကတော့ယွန်စရာကောင်းတဲ့ဝက်ပဲဆိုပြီးတော့ရှင်သေးကလှဲ့ပြီးတော့ပြေးပါလေနော်ရှင်သေးကလှဲ့ပြီးတော့ပြေးပါလေရှင်သေးကြီးလှဲ့ပြီးပြေးတာအမဲဝက်ကသူစိတ်ထဲမှာပြောလို့ငါ့ကိုကြောက်လို့ရှင်သေးတော်မှာပြေးရတယ်။ဟာအရန်ပျော်တာပေါ့။အမှန်တော့သူ့ကိုကြောက်လို့မဟုတ်ဘူး။ယွန်းလို့မဆက်ဆန့်ခြင်းလို့အနာအကတ်မခံခြင်းလို့ရှင်သေးရပြေးရတယ်။ကြောက်လို့တော့မဟုတ်ဘူး။ဟုတ်ပြီနော်။သူသားယွန်းစရာမကောင်းရင်ဒီဝက်လောက်ကတော့ရှင်သေးရလက်နဲ့တစ်ခါပုတ်လိုက်တာနဲ့အသက်ပြောက်သွားနိုင်တယ်။ဒါပေမဲ့ရှင်သေးရလက်နဲ့လည်းမပုတ်ပါဘူး။ဘာဖြစ်လို့လဲ။လက်ချီးပေးပါစို့လို့။ဟုတ်တယ်မလား။အဲတခါတလေတချို့နေရာတွေမှာအဲ့ဒီအတိုင်းပဲရှိတယ်တချို့မစင်လူးနေတယ်เนาะဝတ်တည်လို့ပဲသူ့ကိုယွန်းလို့မဆက်ဆန်တာကိုသူ့ကိုကြောက်လို့မဆက်ဆန်မှုဆိုပြီးတော့မာမာနာတွေကြီးမားနေတယ်တပည့်လည်းအများကြီးပဲရှိတယ်ရှင်သိမ်းမင်းရသူ့ကိုလက်ကြီးနဲ့မပုတ်တာလေသူ့လက်ကြီးပေသွားမှဆိုလို့မပုတ်တာဖြစ်တယ်ဒါကိုသူကရှင်သိရကြောက်တယ်ဆိုပြီးတော့ပဝင်းကျင်ကသူတွေပါသူကဝိုင်းပြောတယ်ဟုတ်ပြီနော်တွေ့လားရှင်သိရငါ့ကိုကြောက်လို့တော့ပြေးနေပြီပဝင်းကျင်ရသူတွေအမြင်ပါလဲဘလို့မြင်လဲအနောက်ကဝက်ကလိုက်တယ်ရှေ့ကရှင်သေးရပြေးတယ်ဟာရှင်သေးကြီးဝက်လောက်ဝက်လိုက်လို့ပြေးတယ်ဟေးဆိုပြီးတော့ပဝင်းကျင်ကအဲ့ဒီလိုမျိုးမြင်ကုန်တာဒီရှင်သေးကတော်တော်ကြောက်တာပဲလို့မြင်ကုန်တာအမှန်တော့မဟုတ်ဘူးအဓိကအကြောင်းရင်းကအဲ့ဒီဝက်ကမစင်နေပေနေလို့ဖြစ်ပါတယ်အဲ့ဒီဝက်ကယွန်းစရာကောင်းလို့မဆက်ဆန့်ခြင်းလို့ဝေးဝေးရှောင်တာဝေးဝေးပြေးတာဖြစ်ပါတယ်အဲ့တော့ပဝင်းကျင်ကဘလို့ပဲမြင်လေဟုတ်တယ်မလားပဝင်းကျင်အချင်းသေးကြီးကိုကြောက်လို့ပြေးရလို့ပဲမြင်မြင်အဓိကဟုတ်တယ်ကိုမစင်မပေဖို့အရေးကြီးတယ်ကြိုက်တယ်လို့ထင်လို့ရတယ်အရေးကြီးတာငါမစင်မပေဖို့ငါချီးမပေဖို့ကအရေးကြီးတယ်နော်အဲ့ဒီလိုမျိုးရှိတယ်ဒီစတိုရီလေးကလည်းတိဖို့လိုတယ်အဲ့လိုနဲ့ပြင်းပြင်းပြင်းရင်နဲ့ရှင်သေးကရေထဲကိုဖြတ်ပြေးတယ်ဝက်ကလည်းရေထဲကနေကူးပြီးတော့လိုက်တော့မစင်ကပြောင်းသွားတယ်ရေသားရေထဲမှာဖြတ်တော့မစင်နေမရှိတော့ဘူးလေဟုတ်တယ်မလားအဲ့တော့တစ်ဖက်ကမ်းပေါ်မှာချင်းသေးမင်းကြီးကစောင့်နေတယ်ချင်းသေးမင်းကြီးကစောင့်နေဘက်ကရေတွေကနေကိုးပြီးတော့ပြေးတက်လာတဲ့အခါမှာသူ့ကိုယ်မှာမစင်နေမရှိတော့ဘူးဒါကိုဘက်ကမာမာနာမကြသေးဘူးမင်းဘာလို့ဆက်မပြေးတော့တာလဲမင်းနောက်ငါလာပြီမင်းထပ်ပြေးပါအောင်လားဆိုပြီးတော့အတင်းပြေးတယ်မှာချင်းသေးကြီးကဒီတကားတော့ဘယ်ပြေးတော့မလဲဟုတ်ပြီနော်တခါတည်းနော်ကြားရှိမှောက်ရက်လဲတာတက်ဆိုရင်ရှင်သေးရှိပါတခါတည်းမှောက်ရက်လဲတာဝက်ကဝက်ကရှင်သေးရဲ့အစာတခါတည်းဖြစ်သွားရောဟုတ်ပြီလားဒီတခါရှင်သေးကြီးကဝက်ကိုစားခြင်းလို့လိုက်တာမဟုတ်ဘူးဝက်ကအစာခံခြင်းလို့တမင်လိုက်တယ်လို့ဖြစ်သွားတယ်နော်အဲ့တော့သူ့ရဲ့မမာရမသူ့ရဲ့မမာနာဟာသူ့ကိုတတ်လိုက်တာဖြစ်ပါတယ်ရှင်သေးကြီးကသူ့ကိုတတ်လိုက်တာမဟုတ်ပါဘူးနော်အဲ့တော့ဒီနေ့ပြောပြတဲ့စတိုရီလေးနှစ်ခုနော်နွားချေဘူးဘယင်ကြီးရဲ့နွားချေဘူးဘယင်ကြီးရဲ့မစင်လူးနေတဲ့ဝက်ရဲ့လိုမျိုး
မဖြစ်ပါစေနဲ့။ဟုတ်ပြီနော်။အဲ့လိုမျိုးသိရှိပြီးတော့ကျွန်တော်တို့ရဲ့ဘဝမှာဒါတိုးတက်အောင်မြင်မှုတွေရရှိအောင်စူးစမ်းထုတ်ပါ။တိုးတက်အောင်မြင်မှုတွေရရှိလို့အောင်မြင်မှုအဆင့်တနေရာတွေရောက်ရှိလာတဲ့အခါမှာလည်းမာနတွေမကြီးဖို့လေ့ကျင့်ပါတယ်။